အဲကျွန်တော်တို့ဖန်တီးထားတဲ့အိမ်လေးကတော့အဓိကတော့ဒီချစ်ချင်းမြတ်တာရည်နဲ့နားလည်မှုတည်ဆောက်ထားတာပါဟုတ်ကဲ့ကျေနပ်ပါတယ်ဘာလို့လဲဆိုတော့အခုကလည်းနွနွထွန်းထွန်းနဲ့ဒီကြိုက်ကြဲဝုန်းလေးပေါ့နော်ကိုယ့်ရဲ့အိမ်လေးကလည်းအရင်အချိန်လေးစာကောင်းပါတယ်နောက်ပြီးတော့မိသားစုလေးနဲ့ဆိုပို့ပြီးတော့ပြည့်စုံသွားတာပေါ့နိကုသိုလ်ရေးပါလို့လည်းဟုတ်ကဲ့ကုသိုလ်ရေးကကြတော့အဲခုနလိုပေါ့ဘာသာရေးကတော့အများအားလုံးဖြစ်ပါတယ်ဘာလို့လဲဆိုတော့နေလေးရတရားထိုင်နေအဲနောက်ပြီးတော့အလူအတန်းဒီနေ့ဆိုလို့ရှိရင်လည်းအဲဒီနေ့တော့ဖိတ်တဲ့အတွက်ကြောင့်မို့ဒီနေ့ကိုဆရာတော်ဘုရားကြီးတို့ဝါဆိုတင်ကန်းကပ်ပေါ့နော်အဲ့မှာတင်ကန်းတွေကိုလှူခဲ့ရတယ်ဆိုတော့အဲ့လိုနေတိုင်းပေါ့ဘုန်းကြီးဝတ်ပေးရလေကုသိုလ်လည်းလုပ်တယ်နောက်သူကဖုန်ကြီးလည်းဝတ်တယ်နောက်ဖုန်ကြီးဝတ်တဲ့အချိန်မှာတိတ်စင်းတွေလောင်းတာတွေလုပ်တယ်ဘုသူငွေတွေလှူတယ်စသဖြင့်ပေါ့နော်အလူမရှိဘဲနဲ့တနေ့ကိုဒါလားတစ်ခုမရှိဘဲနဲ့မေလေးကတော့မေလေးကကိုပိုင်အချိန်ရတော့မရှိတော့ဘူးပေါ့နော်ခုနကတော့မေလေးကကြောက်ရက်လုပ်ငန်းလည်းလုပ်နေတယ်ကိုယ့်ရဲ့ရတနာဆိုင်လည်းလုပ်နေတယ်တစ်ဖက်ကလည်းစတင်ရတူဆိုရင်ဒီ production ရလည်းရှိနေတယ်ဆိုတော့အခါကျတော့မိသားစုရဲ့ဟိုအချိန်ကိုလည်းပေးရသေးတယ်ဆိုတော့ကိုယ့်ရဲ့ကိုပိုင်အချိန်ရတော့လုံးဝမရှိတော့ဘူးပေါ့နော်နောက်ပြီးတော့ကိုယ့်ရဲ့ချစ်တဲ့ပရိသတ်ကြီးရဲ့ကိုယ့်ရဲ့အလို့မိသားစုရဲ့ကိုယ့်ရဲ့အလို့ပညာရဲ့ဒါနဲ့ပဲကိုယ့်ရဲ့ business ဖြစ်တဲ့စီးပွားရေးရလည်းဒီကြောက်ရက်လုပ်နေတယ်ပဲအချိန်ရတော့နေရပေါ့ပြီးတော့အဲ့လိုအချိန်တွေမားတဲ့ဈာရရရင်ဟိုရတဲ့အချိန်လေးပါပေါ့နော်ကိုကအချိန်ကိုအပိုင်းလေးကိုဘယ်လိုလေးလုပ်အောင်လုပ်မှာစနေနေ့ဆိုလို့ရှိရင်ကလေးတွေအတွက်အချိန်ပေးတယ်တနေ့လာရင်တောက်ကြဆိုကိုအလုံးလုပ်တယ်တခြားပွဲတွေပေါ့နော်အခုလိုလူမှုရေးပွဲတွေကလည်းရှိရမှာကြလူမှုရေးပွဲတွေတော့ရဲအဲ့ဒါမျိုးတော့ဒီလိုနဲ့စစ်စစ်ပြီးတော့ပေါ့နော်အချိန်ကိုပိုင်းခြားပြီးတော့လုပ်ပေးရတယ်ဒါပေမဲ့အဲ့ဒီအချိန်မှာကိုပိုင်းအချိန်ရှိလားဆိုတော့လုံးဝကိုပိုင်းအချိန်ကတော့မရှိတော့ပါဘူးအတိအကျသူလည်းပါပေါ့သူကဆရာတော်ဖျားတရားလည်းအရင်လုပ်တဲ့ခါကတော့ဖျားစာလေးပေါ့နော်ကလေးတွေအကုန်လုံးကအဲ BS ပိုင်းတက်ပေမဲ့ဆရာဆောင်တွေမြင်ရတယ်။နောက်ပြီးတော့ဘာသာရေးနဲ့ထိန်းထားတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ကလေးတွေကလိမ္မာရေးကြီးရယ်။နောက်ဒီအပြစ်ကောင်းတဲ့ဆိုလို့ရှိရင်မိဘတွေကိုတော်တော်ထိုင်တယ်။အဲတော်တော်ဒီမှာသူတို့အပြစ်သွားတယ်ဆိုတာလို့လေပေါ့။မြန်မာရေးကြီးပေါ့ကလေးတွေလေးလေးအလုပ်ထားပါတယ်။အဲဒါကြောင့်မလို့လည်းဘာသာရေးနဲ့ထိန်းချုပ်ထားတဲ့အတွက်ကြောင့်မလို့လည်းပို့ပြီးတော့လိမ္မာရေးကြီးရှိတယ်လို့လည်းထင်ပါတယ်ရှင်။အဲလိုလိုက်ပါတယ်တရားနားလည်မှုတိစောက်ပါတယ်ပြောအောင်ထားတယ်အဓိကတကြမ်းတောင်ထားတယ်ဟုတ်အဲမလည်းဆိုးပါရကျွန်တော်လည်းဆိုးတာရရှိပါတယ်ဒီကောင်နားလည်မှုတိစောက်ထားတာပါဟုတ်ဒီကောင်ဆိုးတာအတူတူဆိုးကြပါလေမင်းလေးပေါ့အခုသူကိုချမ်းရအမေပေါ့ညီမရဲ့ရောက်ခမဆုံးတာမကြသေးတဲ့အတွက်ကြောင့်လို့ပေါ့နော်ရုပ်ရှင်လုံးကနေခဏနားတာပါနောက်ပိုင်းလေးဆိုလို့ရှင်တော့မင်းလေးရဲ့ဆိုတော့ဒီရုပ်ရှင်ရရင်ရုပ်ရှင်ကားတွေကိုပရိသတ်ကြီးအတွက်ပေါ့နော်ထပ်မံပြီးတော့လိုက်ပြီးတင်ဆက်ပြတော့ပါပါဇလန်းကောင်းတွေလည်းအခုဘုံဖွဲ့နေရေးချင်နေတယ်ဒီမင်းလေးကိုယ်ကလည်းအရင်ကတရုတ်ဆောင်မှာဖြစ်ပါတယ်အခက်ကြိုင်လည်းမင်းလေးကိုလည်းချစ်ခင်အားပေးပါလို့လည်းမင်းလေးချစ်တဲ့ပရိသတ်ကြီးကိုပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါ